ကမ္ဘာတဝန်းဖြစ်ပျက်နေတဲ့အဖြစ်အပျက်များစွာကိုဒဝဲဝက်ပရိသတ်တွေသိရှိစေဖို့တပတ်အတွင်းနိုင်ငံတကာရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်။ဒီတပတ်နိုင်ငံတကာရေးရာမှာတော့ဒီဇင်ဘာလ3ရက်နေ့ကနေဒီဇင်ဘာလ10ရက်နေ့အထိတပတ်တာအတွင်းအဖြစ်အပျက်အချို့ကိုကောက်နှုတ်ဖော်ပြသွားမှာပါ။ဒီအကြောင်းအရာတွေကိုဒဝဲဝက်ဝိုင်းတော်သားတွေကစီစဉ်တင်ဆက်ထားတာဖြစ်ပါတယ်။ပီရူးနိုင်ငံမှာသမ္မတဟောင်းပီဒရိုကက်စတီလိုကိုထိမ့်သိမ်းခံခဲ့ရပြီးတဲ့နောက်ဒုတိယသမ္မတဒီနာဘိုဒူအာတာကဒီဇင်ဘာလ9ရက်မှာကျန်းသစ်စာကျင်းပခဲ့ပြီးပီရူးနိုင်ငံရဲ့ပထမဆုံးအမျိုးသမီးသမ္မတဖြစ်လာခဲ့ပါတယ်။သမ္မတအသစ်ဖြစ်လာတဲ့ဒီနာဘိုဘူအာတာဟာနိုင်ငံရေးအရာပဋိပက္ခတွေရက်စဲဖို့တောင်းဆိုခဲ့ပြီး2026ခုနှစ်အထိသမ္မတအဖြစ်တာဝန်ယူရမှာဖြစ်ပါတယ်။ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုဖောက်ဖျက်ခဲ့တဲ့ဆိုပြီးပုံကန်မှုပူပေါင်းကြံစည်မှုတို့နဲ့ဆွတ်ဆွဲခံထားရတဲ့တမရပီဒရိုကက်စတီလိုကတော့ဒီဇင်ဘာလ9ရက်နေ့ကဖမ်းဆီးထိန်းသိမ်းခံခဲ့ရပါတယ်။လွှတ်တော်အမတ်တွေကကက်စတီလိုရဲ့လွှတ်တော်အသစ်ခေါ်ယူဖို့ကြိုးပမ်းမှုအပေါ်လှည့်လည်ရှုပြီးအရင်ကစီစဉ်ထားတဲ့ဆွတ်ဆွဲပြစ်တင်မှုဆိုင်ရာတရားခွင်အတိုင်းဆက်လက်ဆောင်ရွက်ခဲ့ကြပါတယ်။တရားလွှတ်တော်မှာတမရကက်စတီလိုကိုဖယ်ရှားဖို့အတွက်ထောက်ခံမဲ့တရားဓမဲကက်ွယ်မဲ့6မဲနဲ့ဂျာနီမဲ10မဲနဲ့မဲခွဲဆုံးဖြတ်ခဲ့ကြတာပါ။ရာထူးကနေမဲပေးဖြုတ်ချခံခဲ့ရတဲ့ပီရူးတမရပီဒရိုကက်စတီလိုအပေါ်ထောက်ခံသူတွေနဲ့အဓိကယုံနှင်းနှင်းရဲတပ်ဖွဲ့တို့အကြားဒီဇင်ဘာလ9ရက်ကရုံရင်ဆန်ခတ်ဖြစ်ခဲ့ကြတာပါ။ဗီယက်နမ်နိုင်ငံကနိုင်ငံရဲ့ပထမဆုံးအကြီးစားနိုင်ငံတကာလက်နက်ပြပွဲကိုဒီဇင်ဘာလ10ရက်နေ့မှာပြုလုပ်ကျင်းပခဲ့ပါတယ်။နိုင်ငံအတွက်လက်နက်ရင်းမြစ်တွေကိုနိုင်ငံပေါင်းစုံကနေရယူနိုင်ဖို့နဲ့ပြည်တွင်းထုတ်လက်နက်ကိရိယာတွေကိုပါအခြားနိုင်ငံတွေကိုတင်ပို့နိုင်ဖို့ကြိုးပမ်းလာတာဖြစ်ပါတယ်။ပြပွဲကိုဟနွိုင်းရဲ့လေးစိတ်မှာ3ရက်ကြာကျင်းပမှာဖြစ်ပြီးအမေရိကန်ရုရှားနဲ့ဥရောပနိုင်ငံတွေအပါအဝင်နိုင်ငံပေါင်း30ရဲ့လက်နက်တွေကိုပါပါဝင်ချပြခဲ့ကြတာပါ။ဗီယက်နမ်ဟာသူ့ရဲ့အဓိကလက်နက်ထောက်ပံ့သူဖြစ်တဲ့ရုရှားပေါ်မိခိုးအားထားမှုတွေကိုရှော့ချဖို့ကြိုးပမ်းနေတယ်လို့ကာကွယ်ရေးအပိုင်းမှာတခြားနိုင်ငံကနေလက်နက်ဝယ်ယူဖို့လဲအာရုံစိုက်နေတယ်လို့လေလာသူတွေကသုံးသပ်ခဲ့ကြပါတယ်။တောင်ကိုရီးယားအစိုးရက14ရက်ကြာတပိတ်မှောက်နေတဲ့ကုန်တင်ရင်မောင်းတွေအထက်ကကာဂိုထရက်ကားသမားထောင်ချီကိုအလုပ်ပြန်ဆင်းကြဖို့ဒီဇင်ဘာလ10ရက်နေ့မှာအမိန့်ထုတ်ပြန်လိုက်ပါတယ်။ထုတ်ပတ်ပို့ဆောင်ရေးနဲ့ကုန်စည်ပို့ဆောင်မှုနှောင့်နှေးရင်ထုတ်လုပ်မှုတွေကလည်းလာမယ့်သတင်းပတ်အကုန်မှာရပ်ဆိုင်းသွားမှာဖြစ်ကြောင်းစီးပွားရေးနဲ့ဗန္ဒာရေးဝန်ကြီးကဆိုထားပါတယ်။ပြီးခဲ့တဲ့အပတ်ကလည်းအစိုးရကဘီလက်မြေစက်ယုံရဲ့တပိတ်မှောက်ရင်မောင်း2500ကိုလမ်းပေါ်ပြန်တက်ခိုင်းပြီးအလုပ်ပြန်လုပ်ဖို့အမိန့်ထုတ်ခဲ့ပါသေးတယ်။လိုက်နာဖို့ပြက်ကွက်မယ်ဆိုရင်လိုင်စင်ဖြတ်သိမ်းတာထောင်ဒဏ်3နှစ်သို့မဟုတ်ဒဏ်ငွေ130အထိချမှတ်နိုင်တယ်လို့သိရပါတယ်။ဆော်ဒီကတရုတ်နိုင်ငံအတွက်ယုံကြည်စိတ်ချရတဲ့စွမ်းအင်မိဖဲအဖြစ်ဆက်လက်ရှိနေဖို့တရုတ်သမ္မတနဲ့ဆော်ဒီခေါင်းဆောင်များကနေဒီဇင်ဘာလ10ရက်နေ့ကသဘောတူခဲ့ကြပါတယ်။ကမ္ဘာထိပ်တန်းရေနံတင်ပို့သူဆော်ဒီနဲ့ရေနံတင်သွင်းသူတရုတ်တို့အကြားပူးပေါင်းဆောင်ရွက်မှုကကမ္ဘာရေနံဈေးကွက်တည်ငြိမ်မှုကိုထိန်းသိမ်းနိုင်ဖို့ကူညီပေးနိုင်တယ်လို့အင်းရှိမင်းသားဆယ်မန်ကပြောကြားခဲ့ပါတယ်။ဆော်ဒီအာရေဗျနဲ့တရုတ်တို့ရဲ့နီးကပ်တဲ့ဆက်ဆံရေးခိုင်မြဲမှုကိုသဘောကျပြီးအရှေ့လယ်ပိုင်းဒေသရဲ့စွမ်းအင်မိဖဲကောင်တစ်ခုအနေနဲ့ရှိနေခဲ့ကြောင်းအင်းရှိမင်းသားကနေပြောကြားခဲ့ပါတယ်။21ရာစုအတွင်းအကြီးမားဆုံးသိပ္ပံစီမံကိန်းတွေထဲကတစ်ခုဖြစ်တဲ့ကမ္ဘာအကြီးဆုံးရေဒီယိုတယ်လီစကုပ်ကိုနိုင်ငံ၈နိုင်ငံကနေပူးပေါင်းတည်ဆောက်မှုတစ်ခုဒီဇင်ဘာလ5ရက်နေ့ကစတင်ခဲ့ပါတယ်။အဖွဲ့ဝင်နိုင်ငံတွေကတော့တောင်အာဖရိက၊ဩစတြေးလျ၊ဗြိတိန်၊တရုတ်၊အီတလီ၊နယ်သာလန်၊ပေါ်တူဂီနဲ့ဆွစ်ဇာလန်တို့ဖြစ်ကြပါတယ်။ရေဒီယိုတယ်လီစကုပ်ကြီးက Square Kilometer Array SKA အမျိုးအစားဖြစ်က2028ခုနှစ်မှာတည်ဆောက်ပြီးစီမှာဖြစ်ပါတယ်။ကမ္ဘာအကြီးဆုံးရေဒီယိုတယ်လီစကုပ်ကိုတောင်အာဖရိကနဲ့ဩစတြေးလျနိုင်ငံတွေမှာ200ခွဲလို့တည်ဆောက်မှာဖြစ်ပြီးထိန်းချုပ်ရာဌာနကတော့ဗြိတိန်မှာထားရှိမှာဖြစ်ပါတယ်။အိုင်းစတိုင်းရဲ့သီအိုရီတွေကမ္ဘာနဲ့အလားတူတဲ့ဂျူရီစတဲ့သိပ္ပံပညာရပ်ဆိုင်ရာမိကွန်းတွေကိုရှာဖွေနိုင်မှာဖြစ်ပါတယ်။ထိုင်းမဂ္ဂဇင်းကနေယူကရိန်းသမ္မတဇလန်စကီကို2022ခုနှစ်ရဲ့ဩဇာလွှမ်းမိုးမှုအကြီးမားဆုံးပုဂ္ဂိုလ်အဖြစ်ဒီဇင်ဘာလ9ရက်နေ့မှာဖော်ပြခဲ့ပါတယ်။
Zelensky ကယူကရိန်းပြည်သူတွေကိုစိတ်ဓာတ်တက်ကြွစေပြီးရုရှားရဲ့ထိုးစစ်တွေကိုတွန်းလှန်ရတဲ့တပ်တွေတွေကြောင့်ကမ္ဘာလုံးဆိုင်ရာချီးကျူးဂုဏ်ပြုဆုတွေဆုတ်ခူးနိုင်ခဲ့တယ်လို့ Time Magazine ကနေရေးသားခဲ့တာပါ ရုရှားယူကရိန်းအရေးစတင်ချိန် Kiev ကနေထွက်ခွာဖို့ညှင်းဆိုခဲ့တဲ့ Zelensky ကမြို့တော်ကနေရုတ်တံထုတ်လွှတ်ကာလှုပ်ဆော်စည်းရုံးခဲ့ပြီးစစ်ဘေးတည်နေတဲ့နေရာအနှက်ကိုသွားရောက်အားပေးခဲ့တာကြောင့်အဆိုပါစုကိုရရှိခဲ့တာဖြစ်ပါတယ်အဆိုပါစုကို2022ခုနှစ်ကရရှိခဲ့သူကတော့ Tesla ပိုင်ရှင် Elon Musk ဖြစ်ပါတယ်အင်ဒိုနီးရှားလွှတ်တော်ကအိမ်ထောင်ဖက်မဟုတ်သူလက်မထရသေးတဲ့သူတွေနဲ့လိန်ဆက်ဆံခြင်းကိုတားမြစ်လိုက်တဲ့ရာဇဝတ်ဥပဒေတရက်ကိုဒီဇင်ဘာလ6ရက်နေ့မှာအတည်ပြုလိုက်ပါတယ်ဥပဒေကိုအင်ဒိုနီးရှားနိုင်ငံသားတွေသာမဟုတ်ပဲနိုင်ငံခြားသားတွေပါလိုက်နာရမှာဖြစ်ပြီးချိုးဖောက်ခဲ့ပါကထောင်တန်းတစ်နှစ်အထိချမှတ်ခံရနိုင်တယ်လို့သိရပါဗျ။နိုင်ငံရေးလေလာသုံးသပ်သူတွေကတော့ထိုဥပဒေကဒီမိုကရေစီနိုင်ငံကြီးမှာလူမှုလွတ်လပ်ခွင့်ကိုထိခိုက်စေမဲ့ဥပဒေဆိုင်ရာအပြောင်းလဲတစ်ခုလို့ဆိုကြပါဗျ။စီးပွားရေးအဖွဲ့အစည်းတွေကလည်းအဲ့ဒီဥပဒေကြောင့်ခရီးသွားလုပ်ငန်းနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာတွေမှာအင်ဒိုနီးရှားအပေါ်နိုင်ငံတကာအမြင်တွေထိခိုက်စေနိုင်တယ်လို့သတိပေးထားပါဗျ။ကိုလံဘီယာနိုင်ငံအနောက်မြောက်ပိုင်းမှာရှိတဲ့လမ်းတစ်ခုမှာမြေပြိုကျလို့ဘတ်စကားတစ်စီးနဲ့အခြားယာဉ်တွေပိတ်မိခဲ့ကြပြီးလူပေါင်း34ဦးထက်မနည်းသေဆုံးခဲ့တယ်လို့သမ္မတဂူစတာဗိုပီထရိုကပြောကြားခဲ့ပါတယ်။ပွေဘရိုရီကိုမှာဒီဇင်ဘာလ4ရက်နေ့ကဖြစ်ပွားခဲ့တဲ့မြေပြိုမှုမှာအရွယ်မရောက်သေးသူတွေအပါအဝင်လူတွေအသက်ဆုံးရှုံးခဲ့ရလို့ဝန်내ကြေခွဲရတယ်လို့သမ္မတက Twitter စာမျက်နှာမှာရေးသားခဲ့ပါတယ်။မြေပြိုမှုထဲကနေ9ဦးကိုကယ်ဆယ်နိုင်ခဲ့ပြီးအသက်ရှင်သူတဦးကတော့ကာသမာကမြေပြိုမှုကိုရှောင်တိမ်ကြိုးစားခဲ့သေးတယ်လို့ပြောကြားခဲ့ပါတယ်။ခရီးသည်25ဦးလိုက်ပါလာခဲ့တဲ့အဆိုပါဘတ်စကားဟာကာလီမြို့ကနေထွက်ခွာလာခဲ့တာဖြစ်တယ်လို့အရက်ဘက်ကာကွယ်ရေးအရာရှိတွေကပြောကြားခဲ့ပါတယ်။တရုတ်နိုင်ငံမှာလေးထုညဉ့်ဉန်းလို့နှစ်စဉ်ကလေးငယ်ပေါင်း64,000 ကျော်ဟာမမွေးဖွားမီမိခင်ဝမ်းထဲသတိတီစဉ်ကလေးကတည်ဆုံးလေးရှိတယ်လို့သုတေသီတွေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တီးဆုံးရတဲ့အဓိကတရားခံကတော့ရုပ်ကျွင်းလောင်စာတွေလောင်ကျွမ်းရာကနေထွက်ပေါ်လာတဲ့1.5 micron PM2.5 ထဲတင်းငယ်တဲ့အမုံမွှားတွေကြောင့်လို့ဆိုထားပါဗျ။လွန်ခဲ့တဲ့နှစ်ကတည်းကလေထုညဉ့်ဉန်းမှုကိုထိန်းချုပ်ဖို့ပေကျင်းအစိုးရကကြိုးစားပေမဲ့တီးဆုံးသူအရေအတွက်ကမထင်မှတ်ထားလောက်အောင်များပြားနေတာဖြစ်ပါတယ်။တရေတီစဉ်ကတည်းကတီးဆုံးမှုဖြစ်ပွားနေတဲ့နိုင်ငံအလုံးကိုလေ့လာစစ်ဆေးကြည့်တဲ့အခါတရုတ်နိုင်ငံက PM2.5 ကြောင့်တည်သားတည်ဆုံးမှုမှာသရုပ်ထအများဆုံးနေရာမှာရပ်တည်နေတယ်လို့သိပ္ပံဂျာနယ်တစ်ခုကဖော်ပြထားပါတယ်။အထက်တန်းကျောင်းကနေဘွဲရပြီးတနည်းမပြည့်ခင်မှာပဲဂျေလန်စမစ်လို့ခေါ်တဲ့18နှစ်သားတဦးကတော့အာကန်ဆော့ပြည်နယ်က L မြို့ရဲ့မြို့တော်ဝန်တက်ဖြစ်ရွေးချယ်ခံလိုက်ရပါတယ်။ဒီမိုကရက်တစ်တဦးဖြစ်တဲ့ဂျေလန်ကလူဦးရေ1830တဦးရှိတဲ့ L မြို့ရဲ့မြို့တော်ဝန်အဖြစ်ဒီဇင်ဘာလ6ရက်နေ့ကရွေးကောက်ခံခဲ့ရတာပါဂျေလန်ဟာကျောင်းတက်စင်က Student Government Association မှာပါဝင်ရင်းသူ့ရဲ့လူအတိုင်းအဝိုင်းတွေတာဝန်ထမ်းဆောင်ခြင်းစိတ်တွေဖြစ်လာခဲ့တယ်လို့ဆိုပါတယ်သူကစွပြက်နေအိမ်တွေကိုဖယ်ရှားပြီးမြို့ကိုပြန်လည်တည်ဆောက်ခြင်းကြောင့်ရဲစခန်းကိုလည်း24နာရီလုံးလဲပတ်စည်းခြင်းကလူငယ်တွေအတွက်အလုပ်ကိုင်တွေဖန်တီးပေးခြင်းတယ်လို့ဆိုပါတယ်ဂျေလန်ကပြင်ဆင်စရာရှိတာပြင်ဆင်ဖို့အတွက်အာကန်ဆော့ပြည်နယ်တဝမ်းကမြို့တော်ဝန်တွေနဲ့လည်းတိုင်ပင်ခဲ့ပြီးလာမယ့်ဇန်နဝါရီလပထမပတ်တွင်ဂျေလန်ဟာကျန်းသစ္စာကျင်းဆူရမှာဖြစ်ပါတယ်ပြည်သက်ပေါင်းတို့စေရောကိုပါကျန်းမာချမ်းသာကြပါစေကြောင်းနဲ့ကပ်ပြီးအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဒဝဲဝက်ဝိုင်းတော်သားတွေကဆုမွန်ကောင်းတောင်းပန်ပါတယ်နောက်ပတ်မှာလည်းနိုင်ငံတကာရေးရာအစီအစဉ်ကိုစောင့်မျှော်အားပေးကြပါဦးခင်ဗျာ